မင်္ဂလာပါခင်ဗျာကျွန်တော်ရော်နီဆန်းရယ်ပါကျွန်တော်ဆရာတီနိုဘိုမြန်မာပြန်ပေးထားတဲ့မီလန်ကွန်ဒရာရဲ့မခန့်နိုင်အောင်ပေါ်ပါဘဝနေညာများဆိုတဲ့စာအုပ်ဖတ်ပြတာဒီနေ့အပိုင်ကိုပါအခန်းဆန်ကအင်ဂျင်နီယာကသူ့အခန်းကိုလာဖို့သူမကိုစပြေးသွေးဆောင်နေခဲ့သည်သူမမှာပထမနှစ်ကြိမ်ကိုညင်းလိုက်ပေမဲ့တတိယအကြိမ်မှာတော့လက်ခံလိုက်တော်သည်ထုံးစံအတိုင်းမိဖို့ကြောင့်ထဲမှာမတ်တက်စားပြေးတာနဲ့ထွက်လာခဲ့သည်နှစ်နာရီတော့မထိုးသေးသူ့အိမ်သားရောက်လာတဲ့အခါသူမခြေလမ်းတွေကအလိုအလျောက်လေးလံလာခဲ့သည်ဒါပေမဲ့ဒါဟာသောမတ်စ်ကိုယ်တိုင်သူမကိုတွန်းပို့နေသလိုပဲဟုထင်မိလာသည်သူပဲခဏခဏပြောလို့ရှိတယ်မဟုတ်လားအချက်နဲ့လိန်ကိစ္စဟာတခြားစီပဲလို့ဟုတ်တယ်သူပြောတဲ့အတိုင်းဟုတ်မဟုတ်သူမအခုစမ်းသပ်နေတာပဲလေသူမနားထဲမှာသူပြောမှာကိုတော့ကြားယောင်နေမိသည်မမင်းကိုနားလဲတယ်မင်းဘာလို့ကျင်တာလဲဆိုတော့ငါသိတယ်အားလုံးငါတာဝန်ထားမင်းအဲ့ဒီမှာ no လာတဲ့အခါသိလိမ့်မယ်ဟုတ်တယ်သူဟာသောမတ်ရဲ့ညွှန်ကြားချက်အတိုင်းလိုက်နာနေတာပဲသူမအကြာကြီးနေစရာမလိုပါဘူးကော်ဖီတစ်ခွက်စာလောက်ကြာမှာပဲတစ္ဆာမဲ့ခြင်းရဲ့အပြားနာမှာဘယ်လိုခံစားရလဲဆိုတာသိုံပဲကြားလိမ့်မယ်သူမရဲ့ခန္ဓာကိုယ်ကိုဘော်ဒါလိုင်းအထိတွန်းပို့ပြီးအဲ့ဒီမှာခဏလောက်နေကြည့်မယ်အင်ဂျင်နီယာကသူမပခုံးကိုလှမ်းဖက်လိုက်တဲ့အချိန်ကျမှသူမရိုင်ဖယ်နဲ့လူကိုပြောတယ်လို့ပြောလိုက်မယ်ဒါကျမရွေးချယ်ခဲ့တာမဟုတ်ပါဘူးလို့ဒီနောက်အဲ့ဒီလူကတနက်ပြောင်းကိုချပြီးညင်သာတဲ့အပံနဲ့ပြောမယ်မင်းရဲ့ရွေးချယ်မှုမဟုတ်ရင်တော့ငါတို့မပြစ်နိုင်ဘူးငါတို့မှာလုံပိုင်권မရှိဘူးပြီးတော့သူမကတစ်ပင်အခေါက်ကြီးတွေကိုမျက်နှာအပ်ပြီးညက်ရည်တွေပိုးပိုးပေါက်ပေါက်ကျလာလိမ့်မယ်အခန်းဆက်6အဆောက်အအုံကဘရက်မြို့အလုံသမားရက်ကွက်ထဲမှာရှိပြီးရာစုအကူအပြောင်းမှစောက်ထားသောလက်ရာဖြစ်သည်။သူမလည်းညစ်ပတ်နေတဲ့ခန်းမာထဲဝင်လိုက်သည်။နေရံတွေကထုံးတုပ်ထားသည်။တန်လက်ရံကာထားသည့်ကြောက်သားလှေကတိတွေတစ်လျှောက်တက်လာခဲ့ပြီးဘယ်ဘက်ကိုချိုးကွေလိုက်သည်။ဒုတိယတကားနာမည်မရှိလူခေါ်ခေါင်းလောက်မရှိသူမတကားခေါက်လိုက်သည်။သူကတကားလာဖွင့်ပေးသည်။တစ်ထက်လုံးကအခန်းတစ်ခန်းထဲပါသည်။အရှိ၅ဘေး၆ဘေးလောက်ကိုလိုက်ကာနှင့်ကာထားသည့်အတွက်ယာယီဖွဲ့ထားသောစောင့်ဆိုင်းခန်းလေးလိုဖြစ်နေခဲ့သည်။ဇပွဲကုံတစ်လုံး၊မီးဘုံနဲ့ရေခဲတစ်တာတစ်လုံး၊လိုက်ကာနောက်ဝင်လိုက်သည်နှင့်ရှည်မြောမြောပြတင်းပေါက်ကလေးကိုကျင်းမြောင်းရှည်လျားသည့်အခန်းလေးရဲ့အဆုံးမှတွေ့လိုက်ရသည်။တစ်ဖက်မှာစာအုပ်တွေစီးလို့တစ်ဖက်မှာတော့နေကင်းတည်းတမောလှဲသည့်ကရင်လေးနှင့်လက်တင်ခုံလေး။ကို့ခန်းကတကယ်ဘာမှမရှိဘူး။မင်းစိတ်ပြတ်မသွားပါဘူးနော်။မပြတ်ပါဘူး။သူမကစောင်းစင်နဲ့ကာထားတဲ့နေရံကိုကြည့်ရင်းပြောလိုက်သည်သူမှာစာရေးစပွဲကုန်မရှိဒါပေမဲ့စာအုပ်တွေတော့ယာနှစ်ခြေရှိသည်စာအုပ်တွေကိုကြည့်ရတာသူမသဘောကျသည်ပူပန်စိုးရိမ်မှုတွေတနည်းတစ်ဖုံငြိမ်သက်သွားသည်ခလေးဘဝကလေးကသူမဟာစာအုပ်တွေကိုလျှို့ဝှက်သွေးတောက်ညီအကိုတွေရဲ့အမှတ်တင်ကြတဲ့အဖြစ်မှတ်ယူခဲ့တယ်မဟုတ်လားဒီလိုစာကြည့်တဲ့မျိုးရှိတဲ့လူတစ်ယောက်ဟာသူမကိုနာကျင်အောင်တော့မလုံတန်ကောင်းပါဘူးသူကသူမကိုဘာတောက်ချင်တယ်လဲဝိုင်တောက်မလားလို့မေးသည်မလောက်ပါနဲ့ဝိုင်တော့မတောက်ဘူးကော်ဖီဖြစ်ဖြစ်တခုခုလောက်ပါသူလည်းလိုက်ကာနောက်ပျောက်ွယ်သွားသည်သူမလည်းစာအုပ်ဆင်ရှိရာထားသွားသည်ချက်ချင်းပဲသူမမျက်စိထဲစာအုပ်တအုပ်ဝင်လာသည်ဆိုဖိုကလီရဲ့အီဒီပတ်ဘာသာပြန်စာအုပ်ဒီစာအုပ်ကိုဒီမှာတွေ့ရတာဘလောက်များထူးဆန်းလိုက်တယ်လဲလွန်ခဲ့သည့်နှစ်အတော်ကြာကြာကသောမတ်ကသူမကိုဖတ်ဖို့ပေးခဲ့သည်သူမဖတ်ပြီးတော့သူထပ်ထပ်ပြီးဖတ်သည်ပြီးတော့သူကသူ့ရဲ့အမြင်ကိုသတင်းစာတစ်စောင်တို့ပို့လိုက်သည်အဲ့ဒီဆောင်းပါးကသူတို့ဘဝတွေကိုစောက်ထိုးပြောင်းပြန်ဖြစ်စေခဲ့သည်ဒါပေမဲ့အခုတော့ဒီစာအုပ်လေးရဲ့အနှောင့်ကိုကြည့်ပြီးသူမကိုစိတ်အေးသွားစေသည်သောမတ်ကသူမဒီကိုရောက်နေတာသူ့လက်ချက်ပဲဆိုတာသိစေဖို့တမင်ခြေရာလက်ရာခြံထားတာများလားလို့သူမကိုတွေးမိစေခဲ့သည်သူမလည်းအဲ့ဒီစာအုပ်ကိုစောင်းဆင်ကယူပြီးဖွင့်ကြည့်လိုက်သည်အရေးရှိရှိအင်ဂျင်နီယာအခန်းထဲပြန်ရောက်ရင်သူ့ကိုဒီစာအုပ်ဘလို့ရလာတာလဲသူဖတ်ပြီးပြီလားဘလို့ထင်လဲမေးရလိမ့်မည်ဒါဟာအန်ဒရယ်ပြောနေတဲ့လူစိမ်းတယောက်ရဲ့အခန်းကိုသောမတ်ရဲ့အတွေးတွေနဲ့ယဉ်နီးနေတဲ့ကဘာတစ်ခုအဖြစ်ပြောင်းလဲပြစ်လိုက်ဖို့သူမရဲ့ဥပယ်တံမြင်ပဲဖြစ်သည်ဒီနောက်သူမပခုံးပေါ်သူ့လက်ရောက်လာတာသိလိုက်သည်သူကစကားတစ်လုံးမျှမပြောဘဲသူမလက်ထဲကစာအုပ်ကိုယူပြီးစာအုပ်စင်ပေါ်ပြန်တင်လိုက်သည်ပြီးနောက်သူမကိုနေကင်းနေ့လေလှဲသည့်ကရင်လေးစီခေါ်လာခဲ့သည်ပ
Petrin ကပကွက်သားတွေကိုတုံးခဲ့တဲ့စကလုံးကိုပြန်စဉ်းစားပြီးသူမကြဲကြဲလောင်လောင်ပြောလိုက်သည်။ဒါကျွန်မရွေးချယ်ခဲ့တာမဟုတ်ဘူး။သူမစိတ်ထဲမှာဒီစကလုံးတွေဟာအခြေအနေကိုချက်ချင်းပြောင်းလဲသွားစေနိုင်တဲ့စမ်းကြယ်တဲ့မန်တန်တစ်ခုလို့ယုံကြည်မိသည်။ဒါပေမဲ့ဒီအခန်းထဲမှာတော့ဒီစကလုံးတွေရဲ့မော်တကိုးစွမ်းအားတွေပျောက်ဆုံးခဲ့ရသည်။ဒီစကလုံးတွေကထိုလူကိုပိုပြီးတောင်အားကောင်းလာစေသလားထင်ရသည်။သူကသူမကိုဖိလဲချလိုက်သည်။လက်တွေကသူမအပေါ်မှာထူးဆန်းလှစွာပဲသူ့ရဲ့အထီးအထွေဟာသူမရဲ့စိုးရိမ်ပူပန်မှုတွေကိုချက်ချင်းပျောက်ကွယ်သွားစေခဲ့သည်အင်ဂျင်နီယာရဲ့လက်ကသူမခန္ဓာကိုယ်ပေါ်မှာပဲရှိနေတဲ့အတွက်ဒါဟာသူမခန္ဓာကိုယ်တသက်ပဲဒီကိစ္စမှာသူမဝိညာဉ်မပါဘူးလို့နားလည်လိုက်သည်သူမရဲ့တစ္ဆာမဲ့တဲ့ခန္ဓာကိုယ်ကိုတခြားခန္ဓာကိုယ်တွေကြားထဲပို့ထားလိုက်တော့သည်အခန်း16သူမဘလောက်စ်အင်ဂျီရဲ့ထိတ်ဆုံးကြယ်သီးကိုဖြုတ်ပြီးကျန်နာကိုသူမကိုဆက်ဖြုတ်စေသည်။သို့ပေမဲ့သူမကမလိုက်နာ။သူမဟာခန္ဓာကိုယ်ကိုသာကဘာကြီးထဲပို့ဆောင်ခဲ့ခြင်းဖြစ်သည်။အဲ့ဒီအတွက်တာဝန်ယူမှာမဟုတ်။သူမဟာသူ့ကိုကုလဲမကူညီ၊တားလဲမတားမြင့်။သူမရဲ့ဝိညာဉ်ကဖြစ်ပျက်သမျှကိုလစ်လျူမရှုထားပေမဲ့ကြားနေဖို့ဆုံးဖြတ်ထားတဲ့အကြောင်းကြော်ညာလိုက်တာပဲဖြစ်သည်။သူမမှာမလုံမရှက်ကြီးရှိနေခဲ့သည်။သူနမ်းလိုက်တဲ့အခါသူမနှုတ်ခမ်းတွေကတုန်ပြန်မှုကင်းမဲ့လို့သို့ပေမဲ့သူမကိုယ်ခန္ဓာကအလိုအလျောက်တုန်ပြန်လာတာကိုရုတ်တရက်သိလိုက်ပြီးထိတ်လန့်သွားမိသည်သူမခံစားနေရတဲ့စိတ်လှုပ်ရှားမှုကသူမစံတားကိုကြော်လွန်နေခဲ့သည်တနည်းအားဖြင့်သူမရဲ့ဝိညာဉ်ကရှေ့ဆက်မဲ့ကိစ္စကိုတိတ်တိတ်ပုံခွင့်ပြုနေခဲ့သည်အကယ်၍ဆက်ပြီးစိတ်လှုပ်ရှားနေအောင်မည်ဆိုရင်လေသူမဝိညာဉ်ကရေငုံနှုတ်ပိတ်နေအောင်မှာပဲဆိုတာသိသည် yes လို့ကြဲကြဲလောင်လောင်ပြောလိုက်တဲ့တခဏချစ်ကစားပွဲမှာတက်တက်ကြွကြွပါဝင်လာတဲ့အခိုက်အတန့်မှာတော့စိတ်လှုပ်ရှားမှုဟာရော့ကျသွားပါလိမ့်မည်ခန္ဓာကိုယ်ကစံဓာနဲ့ဆန့်ကျင်နေတဲ့အတွက်ဝိညာဉ်ကဒီလောက်စိတ်လှုပ်ရှားနေကြတာပဲဖြစ်သည်ခန္ဓာကိုယ်ကသစ္စာဖောက်နေတာကိုဝိညာဉ်ကကြည့်နေမိတာပဲဖြစ်သည်သူမခန္ဓာကိုယ်ကိုသစိမ့်တယောက်ရဲ့လက်ထဲမှာတွေ့ရတာအင်္ဂါဂျိုးကိုအနီးကပ်တွေ့နေရသလိုမယုံနိုင်စရာကောင်းလွန်းနေခဲ့သည်မယုံနိုင်စရာကောင်းတဲ့အကြည့်နဲ့ကြည့်တဲ့အခါဝိညာဉ်ကခန္ဓာကိုယ်ကိုအရင်ကမြင်တယ်လို့ရိုးရိုးတန်းတန်းအရာတစ်ခုလိုမမြင်တော့ဆွဲမှတ်စရာလိုမြင်လာမိသည်ခန္ဓာကိုယ်ရဲ့တစ်ခုနဲ့တစ်ခုထတ်တူမကြမှုမတူပနိုင်မှုသီးသန့်ဆန်တဲ့အရေးအသွေးတွေကိုရုတ်တရက်သတိထားမိလာခဲ့သည်အရင်ကဝိညာဉ်ကမှတ်ယူထားခဲ့တယ်လို့ဒါဟာပါမန်ခန္ဓာကိုယ်တစ်ခုမဟုတ်တော့ဒါဟာအထူးခြားဆုံးခန္ဓာကိုယ်ဖြစ်လာခဲ့သည်ဝိညာဉ်ဟာခန္ဓာကိုယ်ရဲ့မွေးရာပါအမှတ်ကလေးကနေမျက်လုံးမခွာနိုင်အောင်ဖြစ်နေမိသည်။ဒီအမှတ်ကလေးဟာချိတ်ပိတ်အမှတ်အသားကလေး။ခန္ဓာကိုယ်ပေါ်ရိုက်နှိပ်ထားတဲ့တန့်စင်မြင့်မြတ်တဲ့အမှတ်အသားလေးပဲဖြစ်သည်။အင်ဂျင်နီယာရဲ့မျက်နှာကိုအသေးအချာကြည့်လိုက်ပြီးသူမအနေနဲ့နောင်ဘက်တော့မှသူမမသိတဲ့မသိချင်တဲ့တစုံတစ်ယောက်ရဲ့ပွေဖက်မှုမှာသူမဝိညာဉ်ရဲ့အမှတ်တစိတ်ခတ်ထားတဲ့ခန္ဓာကိုယ်ကိုတာယာခွင့်မပြုတော့ဘူးလို့ဆုံးဖြတ်လိုက်သည်။သူမမှာအမုန်းတရားတွေနဲ့ပြည့်လို့နေသည်လူစိမ်းရဲ့မျက်နှာကိုထွေးဖို့တတွေးကိုပါးစပ်နဲ့အပြည့်စုနေခဲ့သည်သူကလည်းသူမကိုစိတ်အားထက်သန်စွာကြည့်နေတဲ့အတွက်သူမရဲ့ဒေါသကိုတရိပ်ထားမိသည်သူ့ရဲ့လှုပ်ရှားမှုတွေကိုအရှိန်မြင့်လိုက်သည်ထရီဇာရဲ့လိန်သားရမှုကအထွတ်အထိပ်မရောက်မီအဝေးကြီးကလေးကရနေခဲ့ပြီ No No သူမတုံ့လန့်ဖို့ကြိုးစားသည်ဒါပေမဲ့တုံ့လန့်မှုထိမ့်ချုပ်မှုတို့ကထွက်ပေါက်ကိုပိတ်စေပြီးဘဝင်ခိုက်စေတဲ့ဂျေနက်ပီတီကသူမခန္ဓာကိုယ်ထဲမှာတော်တော်နဲ့မထွက်။သွေးကြောတွေနဲ့မော်ဖင်းလို့စီးဆင်းလို့သူ့လက်ထဲမှာသူမမှာရှုံနေလို့လေထဲမှာလက်သီးစုပ်ကဟိုတီရမ်းလို့သူ့မျက်နှာကိုလည်းတွေးနဲ့ထွေးလို့အခန်းဆက်ရှိခက်တဲ့တန်ဆန်ကန်းတွေမှာအင်သာဟာကြာပန်းတွေလိုကျန်းပြင်ကထိုးထွက်လို့နေကြသည်ဘိဒုကာတွေဟာခန္ဓာကိုယ်တွေကိုဘလောက်သေးနှုတ်တယ်လဲဆိုတာကိုမေ့သွားအောင်တတ်နိုင်သမျှစ조사ခဲ့ကြသည်လူတွေဟာသူတို့ရဲ့ဥတွေကထွက်လာတဲ့အညစ်အကြေးတွေကိုတန်ကီတွေကရေဆွဲချလိုက်တာနဲ့မေ့သွားကြသည်မိလာပိုက်တွေရဲ့လက်တံတွေကကျွန်တော်တို့အိမ်အောက်ထဲထိရောက်ပေမဲ့မမြင်နိုင်အောင်ဂယုတစိုက်ဖုံးကွယ်လို့ထားကြသည်ကျွန်တော်တို့ကလည်းကျွန်တော်တို့ရဲ့ရေချိုးခန်းအိတ်ခန်းကောက်ပွဲခန်းမှပါလီမန်အဆောက်အအုံတွေရဲ့အောက်ကမမြင်နိုင်တဲ့မစင်မြို့တော်ဗန်နက်စ်ကိုပျော့ပျော့ပါပါပဲလစ်လျူရှုလို့ထားကြသည်ပရက်မြို့စင်ဂျီဖုံအလုတ်သမားလူတန်းစားတွေနေတဲ့အဆောက်အအုံတဲကရေချိုးကန်းကတော့အယောင်ဆောင်မှုတွေမရှိကျမ်းပြင်ကမိခိုးရောင်ကြွေပြားတွေခင်းထားပြီး
ကျန်းပြင်ကထိုးထွက်နေတဲ့အိမ်သားကကျေပြန့်ပြီးစောင့်ကြောက်ထိုင်ရတဲ့တနာစရာအတွင်လေအဖြူရောင်ကြာပန်းနဲ့မတူမိလာပိုက်ခေါင်းတစ်ခုရဲ့အဝကျဲကြီးလိုပဲတွေ့နိုင်သည်တက်သားထိုင်ကုန်တောင်ရှိမနေတဲ့အတွက်အိတ်ဆက်နေတဲ့ကျွေရောင်အနားကော့မှာပဲထိုင်ရသည်သူမမှာအိမ်သားလည်းထိုင်ရင်တွေးနေမိသည်သူမရုတ်တရက်ဝမ်းသွားချင်တာဟာတကယ်တော့သူမအမေပြောပြောနေတဲ့အစာချေတာနဲ့အညစ်အကြေးစွန့်တာကလွဲပြီးဘာမှအတုံးမကျတဲ့ခန္ဓာကိုယ်ကြီးအဖြစ်လုံလုံလျားလျားရောက်ရှိသွားစေဖို့အတွက်အလွန်အကျူးအဆက်တကွဲဖြစ်ချင်တဲ့စံထားတသက်ပဲဖြစ်မည်။သူမဝမ်းသွားလိုက်တဲ့အခါထရီဇာမှာအဆုံးမဲ့ပူဆွေးမှုနဲ့အထီးကျန်မှုရဲ့လွှမ်းမိုးမှုကိုခံလိုက်ရသည်။မိလာပိုက်ကြီးရဲ့အဝကျဲကြီးတစ်ခုထိတ်မှထိုင်နေရတဲ့သူမရဲ့အဝတ်အစားမဲ့ခန္ဓာကိုယ်လောက်စိတ်မချမ်းသာပွဲကောင်းတာရှိတော့မယ်မထင်။သူမရဲ့ဝိညာဉ်ဟာပွဲကြည့်ပရိသတ်တယောက်ရဲ့စူးစမ်းခြင်းစိတ်မလို့တမာစိတ်ဂုံတိတ်ခါစလာတွေကိုဆုံးရှုံးခဲ့ရသည်ခန္ဓာကိုယ်ရဲ့ဟိုးအတွင်းတဲအဝေးဆုံးဥသိမ်ဥမတွေအထိပြန်ဆုတ်သွားခဲ့သည်တယောက်ယောက်ရဲ့ခေါ်ထုတ်မှုကိုအသေးအတန်ဆောင်စားလို့အခန်းဆက်ကိုသူမလည်းအိမ်သားကနေထပြီးရေဆွဲချလိုက်သည်ပြီးမှရှေ့ကစောင့်မျှော်ကန်းနဲ့ထွက်လာခဲ့သည်သူမရဲ့ဝိညာဉ်ကသူမရဲ့ပြစ်ပြစ်ခါခါညင်းပယ်ထားတဲ့အဝိမဲ့ခန္ဓာကိုယ်ထဲမှာတုံရင်လိုက်ခါလို့သူမအနေနဲ့သူမစက်ကူသုံးခဲ့တဲ့အထီးအတွေ့လေးကိုပဲခံစားနေမိတုံးပဲရုတ်တရက်ကြီးသူမမှာမေ့မရနိုင်တဲ့ကိစ္စတစ်ခုဖြစ်ပွားခဲ့သည်ရုတ်တရက်သူမမှာသူ့စီသွားပြီးသူ့အတန်ကိုသူ့စကလုံးတွေကိုနားထောင်ခြင်းမိသည်အကယ်၍သူကသာပျော့ပြောင်းလေးနက်တဲ့အတန်နဲ့ပြောခဲ့ရင်သူမရဲ့ဝိညာဉ်မှာတတ္တိတွေပြန်ရလာပြီးခန္ဓာကိုယ်မျက်နှာပြင်ပေါ်တက်လာနိုင်လိမ့်မည်သူမလည်းငိုကြွေးပောက်ကွဲမိလိမ့်မည်။သူမမှာတစ်အဲပင်ရဲ့အပွေးတွေထနေတဲ့ပင်စီကြီးကိုပွေဖက်ခဲ့သလိုသူ့ကိုလည်းသူမလက်နက်ဖက်နဲ့ပွေဖက်မိပေလိမ့်မည်။အပြင်ခန်းကလေးမှာရက်ရင်သူ့ရှေ့မှာပောက်ကွဲငိုကြွေးခြင်းတဲ့ပြင်းပြတဲ့စံသားကိုတောင့်ခံထားမိသည်။အကယ်၍သူမတောင့်မခံနိုင်ရင်ဆိုးရွားတဲ့အကျိုးဆက်တွေကြုံရလိမ့်မယ်ဆိုတာသူမသိသည်။သူမသူနဲ့ချင်းမိသွားလိမ့်မည်။အဲ့ဒီအချိန်မှာပဲအတွင်ခန်းတွေကသူမကိုလှမ်းခေါ်လိုက်သည်။အခုအချိန်မှာအတန်ကြီးတက်တက်အင်ဂျင်နီယာရဲ့ရှေရှေပိုင်းပိုင်းပုံတံနဲ့ခွဲပြီးကြားလိုက်ရတာသူမကိုအံ့အားသင့်စေခဲ့သည်အတန်ကပါပါဆူဆူနဲ့ဒီအချိန်မှာသူမဒါကိုဘယ်လိုလုပ်လစ်လျူရှုနိုင်ပါမလဲမသားရတဲ့အတန်အပေါ်အံ့အားသင့်မှုကပဲသူမကိုဖျားယောင်မှုတွေကနေကယ်ထုတ်သွားခဲ့သည်သူမအတွင်းထဲဝင်ပြီးကျန်းပြင်ကအင်ဂျီကိုကောက်ဝက်ခါထွက်လာခဲ့တော့သည်အခန်း20သူမလည်းဈေးဝယ်ပြီးအိမ်အပြန်ကရီနင်လည်းပါဇက်မှာပေါင်မုံကြိုက်လို့မနေ့ခင်းကချမ်းအေးလာပြီးနှင်းနှင်းနဲ့ကြာနေခဲ့သည်အိမ်ရာတစ်ခုကိုဖျက်လျှောက်လာကြရင်အဆောက်အုံတွေကြားကအိမ်ငှားနေထိုင်တဲ့သူတွေပန်းပင်လေးတွေစားပင်လေးတွေစိုက်ပျိုးထားတတ်တဲ့ဥယျာဉ်လေးတွေအယောက်ကရီနင်ကရုတ်တရက်ရှေ့ဆက်မသွားတော့ဘဲအတင်းရက်ပြီးတစုံတရာကိုမမိတ်မတုံကြည့်နေခဲ့သည်သူမလည်းလိုက်ရှာကြည့်သည်ထူးထူးခြားခြားဘာမှမတွေ့ခရီးနေကရုတ်တရက်ကျိုးကိုစောင့်ဆွဲပြီးအပြေးသူမလည်းနောက်ကပြေးလိုက်ခဲ့သည်ထို့အခါမှမြေလွတ်မြေရိုင်းတစ်ခွက်ဤအေးဆက်ဆက်မြေစာတွေပေါ်မှာကြီးကန်းတစ်ခေါင်ရဲ့အနက်ရောင်ဦးခေါင်းနဲ့နှုတ်သီးကြီးကိုတတိထားမိသည်ခန္ဓာကိုယ်မပါပဲခေါင်းကြီးတက်တက်ကအထက်အောက်လှုပ်ရမ်းလိုနေသည်နှုတ်သီးကလည်းတခါတည်းရန်အတန်အကြီးနဲ့ဝမ်းနေပက်လက်အာနေခဲ့သည်ခရီးနေမှာစိတ်လှုပ်ရှားလွန်းတဲ့အတွက်ဗဇက်သေးကပေါင်ပုံပင်လွတ်ကြသည်ထရီဇာလေကြီးကန်းကိုမကိုက်အောင်သူ့ကိုတစ်ပင်မှချီထားလိုက်သည်ပြီးနောက်ဒူးထောက်ပြီးမြေကြီးထဲမြုပ်နေတဲ့ကြီးကန်းကိုကယ်ထုတ်ဖို့ဘေးပတ်လေကမြေကြီးတွေကိုရက်ထုတ်ဖို့ကြိုးစားခဲ့သည်ဒါလွယ်ကူတဲ့အလုပ်တော့မဟုတ်သူမလက်သေးတစ်ချောင်းကြိုးသွားသည်သွေးတွေစီးကျလာခဲ့သည်ချက်ချင်းပဲအနီးမှာခဲတလုံးကျလာခဲ့သည်လှည့်ကြည့်လိုက်တော့နေရန်တစ်ဖက်မှာချောင်းကြည့်နေကြတဲ့ကိုနှစ်ဆယ်နှစ်သားကလေးနှစ်ယောက်ကိုတွေ့လိုက်သည်သူမမတ်တက်ရလိုက်သည်သူတို့လည်းသူမထလာတာလည်းမြင်တစ်ပင်ကခွေးကိုလည်းမြင်ပြီးထွက်ပြေးသွားကြသည်တခါပြန်ပြီးသူမလည်းဒူးထောက်လို့မြေစာတွေကိုရက်နေခဲ့သည်နောက်ဆုံးမှာတော့ကြီးကန်းကိုသူမအောင်မြင်စွာဆွဲထုတ်နိုင်ခဲ့သည်ဒါပေမဲ့ကြီးကန်းကခြေချိုးပြီးလမ်းလဲမလျှောက်နိုင်ပြန်လဲမပြန်နိုင်တော့သူမလက်ဘင်းမှာပတ်ထားတဲ့လက်စည်းနဲ့ကြီးကန်းကိုပတ်လိုက်သည်ဘယ်ဘက်လက်နဲ့ကင်ပြီးရှင်ဘက်မှာအပ်ထားလိုက်သည်ညာဘက်လက်နဲ့ဂရီနင်ကိုတစ်ပင်ကနေဖြီးလိုက်သည်သူမလည်းတက်နိုင်သမျှအားခဲပြီးသူ့ကိုငြိမ်ငြိမ်စိမ်စိမ်နဲ့စကားနားထောင်အောင်လုပ်ရသည်သူမလည်းတော့ဖွင့်ဖို့လမ်းမအားတော့
အချက်ပေးခေါင်းလောင်းကိုဖိချလိုက်သည်ထောမတ်စ်ကတကားဖွင့်ပြီးတော့ဂရီနင်ကိုသူ့လက်ထဲထည့်ပြီးသူ့ကိုထိန်းထားလို့ပါဇက်ကလည်းပြောရေချိုးကန်းတဲ့ကြီးကန်းလေးကိုတည်သွားလိုက်သည်လက်စေးကန်အောက်ကြမ်းကန်းလေးမှာအသာချလိုက်သည်ကြီးကန်းလေးကတောင်ပန်လေးအနည်းအချင်းပဲခံနိုင်သည်ဒီထက်ပိုမလှုပ်နိုင်အဝါရောင်အရည်တွေကစိတ်ထွက်လို့သူမှလည်းအဝက်ဆဟောင်းတွေကိုအေးဆက်ဆက်ကြောက်ပြားတွေပေါ်ခင်းပြီးသူ့ကိုနွေ့နွေ့ထွေးထွေးဖြစ်အောင်လှုပ်ပေးသည်တခါတည်းကြီးကန်းလေးကသူ့ရဲ့ကျိုးနေတဲ့အတောင်ပန်ကိုမျောလင့်ချက်မဲ့တစ်ဖြက်ဖြက်ခတ်သည်နှုတ်သီးလေးကိုမော့မော့ပြီးအပြစ်တင်နေသလိုပဲအခန်း27သူမှလည်းတေကန်ကြီးဆဲဆဲကြီးကန်းလေးကနေမျက်လုံးမခွာနိုင်ပဲရေချိုးကန်းအဆက်မှာပဲမလှုပ်မရှက်ထိုင်နေမိသည်၆ကတ်တိတ်ဆိတ်အထီးကျန်မှုကသူမရဲ့ကံကြမ္မာကိုထင်ဟပ်နေသလိုပဲသူမဘာသာအကြိမ်ပေါင်းများစွာပြောနေမိသည်သူမမှာထောမတ်စ်ကလွဲလို့ဘာမှမကြံရစ်သူမရဲ့အင်ဂျင်နီယာနဲ့စွန့်စားကန်းကရောခဏတာလိန်ကိစ္စနဲ့အချက်ဟာတခြားစီပဲဆိုတာသင်ကြားပေးခဲ့ပါသလားအဲ့ဒါဟာပေါ်ပါသလားအလေးချိန်မဲ့ပါသလားသူမပုံပြီးငြိမ်သက်လာသလားနည်းနည်းလေးမျှမဟုတ်ပါဘူးသူမကဒီလိုငြိမ်အောင်ကြည့်မိသည်သူမအိမ်သားကနေထွက်လာပြီးအိမ်ရှိကန်းကလေးမှာအဝဲမဲ့ရက်နေစဉ်ပြစ်ပြစ်ခါခါငင်းပယ်လို့နေခဲ့သည့်သူမရဲ့ဝိညာဉ်ကကြောက်ရွံ့တုန်ခါလို့ဦးသိန်းဦးမွားတွေနဲ့ညှုပ်နေခဲ့သည်တကယ်လို့များအဲ့ဒီအခိုက်အတန့်မှာအတွင်းကန်းတွေကယောက်ျားကသူမရဲ့ဝိညာဉ်ကိုများခေါ်ခဲ့ရင်သူမလည်းသူ့လက်မောင်းတွေပေါ်မှာငိုကြွေးပောက်ကွဲမိမှာပဲဖြစ်သည်တကယ်လို့များအရှိကန်းမှာမတ်တက်ရက်နေတဲ့မိမဟာထောမတ်ရဲ့ရီးစားတွေတဲကတယောက်ဖြစ်ပြီးအတွင်းကန်းတွေကယောက်ျားဟာသောမတ်စ်များဖြစ်ခဲ့မယ်ဆိုရင်ဘလို့များဖြစ်မလဲတွေးကြည့်မိသည်သူပြောဖို့လိုတာတခွန်းနဲ့စကားလုံးတစ်လုံးနဲ့ပဲကောင်မလေးကသူ့ရင်ခွင်ထဲဝင်ပြီးငိုကြွေးမိမှာအမှန်ပဲအချစ်ဆိုတာပေါက်ဖွားလာတဲ့အခိုက်အတန့်မှာဘလို့မျိုးဖြစ်တတ်တယ်လဲဆိုတာထရီဇာသိသည်မိမဟာသူ့ရဲ့ကြောက်လန့်နေတဲ့ဝိညာဉ်ကိုခေါ်ရင်မငြင်းဆန်နိုင်တယ်လို့ယောက်ျားဟာလည်းသူ့အတန်ကိုတုံ့ပြန်တဲ့ဝိညာဉ်နဲ့မိမကိုမငြင်းဆန်နိုင်သောမတ်စ်မှာအချစ်ရဲ့ဆွဲဆောင်မှုကိုမကာကွယ်နိုင်ခဲ့။ဒီတော့ထရီဇာမှာသူ့အတွက်နာရီတိုင်းအချိန်တိုင်းမှာစိုးရိမ်နေမိသည်။သူမမှာသဘောရှိသုံးနိုင်တဲ့ဘလို့လက်နက်မျိုးရှိပါသလဲ။တစ္ဆာရှိမှုကလွဲ၍ဘာမှမရှိ။သူမမှာဟိုးကနအူအစပထမဆုံးနေ့ကတည်းကအဲ့ဒါကိုသူ့အားပေးခဲ့ပြီဖြစ်သည်။သူမမှာဘာမှလည်းထက်ပြီးပေးစရာမရှိတော့မှန်းသိနေသလိုသူတို့ရဲ့အချစ်ကထူးထူးဆန်းဆန်းဗတ်မညီလှသည့်ဖွဲ့စည်းမှုပဲဖြစ်သည်။သူမရဲ့လုံးဝတေချာလှတဲ့တစ္ဆာရှိမှုအပေါ်ပဲတည်မိပြီးတည်ဆောက်လို့ထားပြီအဆောက်အုံကြီးတစ်လုံးကိုတိုင်တချောင်းသေးနဲ့ထောက်မှထားသလိုပဲတိတ်မကြာကြီးကန်းခမအတောင်တွေကိုတစ်ဖြက်ဖြက်မခတ်နိုင်တော့လိန်အချိုးခံထားရသဖြင့်ကျိုးနေသောခြေထောက်ကလည်းထက်ပြီးဆန့်ငင်ဆန့်ငင်မလုံနိုင်တော့ထရီဇာမှာထိုကြီးကန်းကိုထားခဲ့ဖို့ငင်းဆန်နေမိသည်သူမမှာတေကန်းကြီးညီအမတယောက်ကိုမအိပ်ဖဲစောင့်ပေးနေသလိုမျိုးဒါပေမဲ့နောက်ဆုံးတော့သူမလည်းနောက်ဖေးမီးဖို့ချောင်းထဲဝင်ပြီးတစုံတလုံးသွားစားသည်။သူမပြန်လာတော့ကြီးကန်းကတည်နေခဲ့ပြီ။အခန်း22ရှေ့ပိုင်းနှစ်များ၌ထရီဇာမှာချစ်ပွဲဝင်တိုင်းအော်လေးရှိသည်။ကျွန်တော်ထောက်ပြသလိုပင်ဆူဆူရွရွအော်ခြင်းသည်အားလုံးသောအာယုံခံစားမှုတွေကိုကန်းသွားအောင်ပင်းသွားအောင်လုပ်ဖို့ပဲဖြစ်သည်။အချိန်ကြာလာသည်နှင့်အမျှသူမအော်ရာနည်းလာခဲ့သည်။ထို့ပေမဲ့သူမရဲ့ဝိညာဉ်ကတော့အချစ်နဲ့စုံလုံးကန်းနေစေပင်ဘာမှကိုမမြင်နိုင်အင်ဂျင်နီယာနဲ့အချစ်မပါဘဲနေမိတဲ့အခါမှသူမရဲ့ဝိညာဉ်ကအမြင်တက်ပြန်ရခဲ့သည်ချွေးပေါင်းယုံတို့ဒုတိယအချိန်ရောက်တော့မှန်ရှိမှရက်ပြီးသူမကိုသူမကြီးကအင်ဂျင်နီယာရဲ့အခန်း၌ရုပ်ပိုင်းဆိုင်ရာအချစ်သက်သက်ပဲဖြစ်ပွားခဲ့တာကိုပြန်သုံးသပ်နေမိသည်သူမမှတ်မိနေတဲ့ချစ်သူမဟုတ်ဘူးတကယ်တော့သူ့ကိုပြန်ပြီးပုံဖော်ကြည့်ဖို့တော့ခံနေခဲ့သည်သူ့ရဲ့အဝတ်အစားမဲ့ခန္ဓာကိုယ်ဟာဘယ်လိုများလဲဆိုတာတော့သူမသတိမထားမိ။သူမအမှတ်ရမိတာကမှန်ထဲမှာမြင်နေရတဲ့စိတ်ကြွစေတဲ့သူမရဲ့ခန္ဓာကိုယ်ပဲဖြစ်သည်။သူမရဲ့စက်ဝိုင်းပုံအမှတ်ကလေးပဲ။တာမန်အရေပြားရဲ့အမဲကွက်ကလေးပဲလို့သူမအရင်ကမှတ်ယူခဲ့တဲ့အမှတ်ကလေးဟာစိတ်အစွဲတစ်ခုဖြစ်လာခဲ့သည်။သူမမှာတစိမ်းယောက်ျားရဲ့ခန္ဓာကိုယ်နဲ့မယုံနိုင်လောက်စရာနီးကပ်နေခဲ့တဲ့အဲ့ဒီအမှတ်ကလေးကိုအဖန်တလဲလဲပြန်မြင်အောင်နေမိသည်။ဒီနေရာမှာလည်းအလေးအနက်ပြောရပါလိမ့်မည်။သူမအနေနဲ့တခြားယောက်ျားတစ်ယောက်ရဲ့ခန္ဓာကိုယ်ကိုပြန်ကြည့်ခြင်းစိတ်မရှိပါ။သူမမြင်ကျင်မိတာကတစိမ်းခန္ဓာကိုယ်နဲ့အနီးကပ်ဆုံးရှိခဲ့တဲ့သူမရဲ့ခန္ဓာကိုယ်အစိတ်အပိုင်းကိုပါ။သူမချစ်သူရဲ့ခန္ဓာကိုယ်ကိုမတောင့်တပါဘူး။
သူမကိုပိုင်ခန္ဓာကိုယ်ကိုသာစိတ်ဆန္ဒရှိတာပါဒီခန္ဓာကိုယ်ဟာမနှမ်းရှင်နိုင်လောက်အောင်စိတ်လှုပ်ရှားဖို့ကောင်းပြီးတခြားအရာအားလုံးထက်ပိုပြီးရင်းနှီးပိုပြီးတစိမ့်ဆန်တဲ့အသက်ရှာဖွေတွေ့ရှိမှုပဲမဟုတ်လားသူမရဲ့ခန္ဓာကိုယ်ပေါ်ကဖြူးဖြူးဖြတ်ဖြတ်ရေစက်ရေပေါက်တွေကိုကြည့်ပြီးဘာမှအင်ဂျင်နီယာများရောက်နေမလားတွေးမိသည်အိုးသူမဟာသူ့အလားကိုစောင့်နေခဲ့တာပါလားသူမဟာဒါကိုဘလောက်များတောင့်တနေမိပါလဲအခန်း23နေ့စဉ်နေ့တိုင်းသူမမှာအင်ဂျင်နီယာများပေါ်လာမလားပေါ်လာရင်ကောသူမငင်းနိုင်ပါမလားစိုးရိမ်မိသည်ထို့ပေမဲ့ရက်တွေကြာညောင်းလာတာနဲ့အမျှပေါ်လာမလားစိုးရိမ်နေရကနေပေါ်မလာမှာကိုစိုးရိမ်တဲ့စီတဖြည်းဖြည်းပြောင်းလာခဲ့သည်တလားတိတိကြာသွားပေမဲ့အင်ဂျင်နီယာရဲ့အရေးအယောင်တော့မတွေ့ရသေးထရီဆာမှာအကြောင်းရှာလို့မရသူမမှာအလိုမကျတဲ့စိတ်တဖြည်းဖြည်းလျော့လာပြီးမေကွန်းထုတ်တဲ့စီကူးပြောင်းသွားခဲ့သည်။သူဘာကြောင့်မလာတာလဲ။တရက်ဆိုင်ရဲ့ဖောက်တွေတွေကိုစောင့်ရင်သူမအားအရွယ်မရောက်သေးတဲ့ခြာတိတ်ကိုအရက်ရောင်းပါတယ်ပြောပြီးပြဿနာရှာခဲ့သည့်ထိတ်ပြောင်ကိုတွေးလိုက်ရသည်။သူကခေါင်းအောက်ပိုင်းဟာသတွေကိုဖွာလောင်ဖွာလောင်နဲ့ပြောနေခဲ့သည်။အဲ့ဒီလိုဟာသမျိုးကိုသူမရဲ့မြို့ကလေးမှာအတောက်သမားတွေစီဘီယာသွားချတိုင်းအချိန်ပေါင်းရာနဲ့ချီပြီးကြားခဲ့ပူသည်။တခါသူမမှာအမေရဲ့လောကကကျူးကျော်ဝင်ရောက်လာပြန်ပြီဟုခံစားမိသည်သူမလည်းထိတ်ပြောင်တဲ့လူကိုမချေမငန်ဒုံတိတိဟန်တားရတော့သည်ထိတ်ပြောင်ကြီးကငါမင်းရဲ့စကားကိုနားထောင်စရာမလိုဘူးဟုဒေါသတကြီးတုံ့ပြန်သည်မင်းကငါတို့ဒီဘားမှာဆက်ပြီးထားနေသေးတာကံကောင်းနေမှာပါငါတို့ဟုတ်လားငါတို့ဆိုတာဘယ်သူကိုဆိုလိုတာလဲငါတို့ပေါ်ထိတ်ပြောင်ကဗော်ဒကာနောက်တစ်ခွက်တောင်းလိုက်သည်မင်းငါကိုထပ်ပြီးစော်ကားလို့မရတော့ဘူးရှင်းတယ်နော်အော်ဒါနဲ့ဆိုပြီးသူကထရီဆာရဲ့လေဘင်းကဈေးပေါ်ပေါ်ပလဲဆွဲကြိုးလေးကိုလက်ညှိုးထိုးပြပြီးမင်းဒါဘယ်ကရတာလဲမင်းယောက်ျားပေးတယ်လို့မပြောနဲ့နော်ပရင်ပေါက်တုတ်တယ်လို့မဟုတ်လားသူကမင်းကိုဘယ်ဝယ်ပေးနိုင်ပါမလဲဒါမင်းရဲ့ဖောက်တယ်စီကရတာမဟုတ်လားအလဲအလဲအနေနဲ့မင်းဘာများပြန်ပေးလိုက်လဲဆိုတော့ငါစဉ်းစားနေမိတယ်ရှင်းမဆက်ကိုခုချက်ချင်းပိတ်လိုက်ရင်ကောင်းမယ်သူမလည်းဒေါသတကြီးပြောလိုက်သည်သူကသူမရဲ့လက်ဆွဲကိုလှမ်းဆွဲဖို့လုပ်ရင်းဆက်ပြောသည်ပြည့်တစားအလောက်ကပြည့်မှုမြောက်တယ်ဆိုတာမမေ့ပါနဲ့ရုတ်တရက်ခရီနင်ကခုန်ထပြီးဘားပေါ်ရှေ့ခြေထောက်တွေတင်လို့မန်ဖီလိုက်သည်အခန်း24တန်အမတ်ကြီးကပြောသည်ဒီလူကလျှို့ဝှက်ပလိပဲဒါဖြင့်သူကဘာကြောင့်ဒီလောက်ပွန့်ပွန့်လင်းလင်းပြောသွားတာလဲလျှို့ဝှက်ပလေကသူ့လျှို့ဝှက်ချက်ကိုမထိန်းနိုင်တာဘယ်ကောင်းမလဲ။တန်အမတ်ကြီးလည်းယောဂတန်တန်းမှာလေ့ကျင့်ခဲ့တဲ့အတိုင်းဂရင်လေးပေါ်မှာခြေထောက်နှစ်ဖက်တင်းပြင်းချိတ်ထိုင်တဲ့ပုံစံပြောင်းထိုင်လိုက်သည်။ကနေဒီကနေရန်ပေါ်ရှိဓာတ်ပုံတွေကနေသူ့ကိုလှိုက်လှိုက်လဲလဲပြုံးပြနေပြီးသူ့စကားတွေကိုအထူးတလဲလေးနက်စေခဲ့သည်။လျှို့ဝှက်ပလေတွေမှာအလုံမျိုးစုံရှိတယ်ကွတူမကြီးရဲ့။သူကရင်းရင်းနှီးနှီးလေတံနဲ့ပြောလာခဲ့သည်။ပထမတစ်မျိုးကပုံမှန်ဆုံးတော်မျိုးဘသူဘာရီပြောလဲနားထောင်ပြီးအထက်ကိုတင်ပြရတာမျိုးဒုတိယတစ်မျိုးက6လှန်တာမျိုးသူတို့လက်ထက်မှာပါဝါရှိချောင်းပြပြီးသူတို့ကိုကြောက်နေအောင်လုပ်တာမျိုးဒါကမင်းရဲ့ထိတ်ပြောင်လုပ်တဲ့အချိုးမျိုးတတိယတစ်မျိုးကတော့အဆင့်ဆင့်ခွဲပြီးငါတို့ကိုလာညှိတာမျိုးအရင်တုန်းကငါတို့ကိုတိုင်းပြည်ပြိုကွဲအောင်လုပ်တယ်ဆိုပြီးဆွတ်ဆွဲတာမျိုးလုပ်တယ်အဲ့ဒီလိုလုပ်တော့ငါတို့ပိုပြီးကြော်ကြတာပဲအဖတ်တင်တယ်အခုတော့သူတို့ကဘိန်းပစ်ပြီးဖမ်းတာမျိုးစနေနဲ့တမီးကလေးကိုမတိန်ကျက်ပါလေဆိုပြီးဆွတ်ဆွဲတာမျိုးတွေပြောင်းလုပ်လာတယ်။သူတို့ပြောတဲ့အတိုင်းထွက်ဆိုပေးမဲ့မိန်းကလေးတွေကိုလည်းအမြဲရှာဖွေထားတယ်။ထရီဆာစိတ်ထဲမှာအင်ဂျင်နီယာကိုပြေးမြင်လိုက်မိသည်။သူဘာကြောင့်ပြန်မလာတော့တာလဲ။တန်အမတ်ကြီးကဆက်ပြောသည်။သူတို့ကလူတွေကိုသူတို့နဲ့ပူးပေါင်းလာအောင်တွန်းအားပေးဖို့ထောင်ချောက်ဆင်ဖို့လိုတယ်။ပြီးရင်တခြားသူတွေကိုတခြားထောင်ချောက်တွေဆင်ပြန်တယ်။ဒီလိုနဲ့တဖြည်းဖြည်းတတိုင်းပြည်လုံးကသတင်းပေးတွေရဲ့အဖွဲတစ်ခုလိုဖြစ်လာတယ်။ထရီဆာမှာဘလို့မှတွေးလို့မရ။ဒါပေမဲ့ဖြစ်နိုင်တာကအင်ဂျင်နီယာဟာပလေးတွေကလွတ်လိုက်တာဖြစ်နိုင်သည်။ဒါဖြစ်ရင်အရက်မူးအောင်တောက်ပြီးသူမကိုချစ်ပါတယ်လို့ပြောတဲ့ခက်ကြောင်ကြောင်ကောင်လေးကဘာလို့လဲ။သူ့အတွက်ကြောင့်ထိတ်ပြောင်ကသူမကိုပြဿနာဆရှာပြီးအင်ဂျင်နီယာကသူမဘက်ကရက်ပေးခဲ့သည်။ဒါဖြစ်ရင်သူတို့၃ယောက်လုံးကသူမကိုသွေးဆောင်ဖို့လွယ်အောင်စီးဝါးရိုက်ပြီးဇလန်းဆင်တဲ့သဘောလားသူမဘာကြောင့်သတိလွတ်သွားတာလဲအဲ့ဒီအခန်းကအရန်ထိုးစမ်းနေတယ်သူ့အခန်းမဟုတ်နိုင်ဘူး
ရှိုးအပြစ်ဝက်ထားတဲ့အင်ဂျင်နီယာကဒါလောက်စိတ်မချမ်းမြေ့စရာကောင်းတဲ့နေရာမှာဘာကြောင့်နေရတာလဲ။သူကအင်ဂျင်နီယာလား။ဒါဖြင့်နေ့လယ်နှစ်နာရီကြီးအလုပ်ကထွက်လာလို့ရသလား။ဒီအပြင်အင်ဂျင်နီယာဘယ်နဲ့ရောက်များဆိုဖိုကလစ်ဖတ်ကြတယ်လဲ။မဖြစ်နိုင်ဘူး။ဒါဟာအင်ဂျင်နီယာတယောက်ရဲ့စာဖတ်ခန်းမဖြစ်နိုင်ဘူး။အဲ့ဒီနေရာတစ်ခုလုံးကပြည်သူပိုင်အသိခံလိုက်ရရှာတဲ့တနာစရာပညာချက်တယောက်ရဲ့အခန်းဖြစ်နိုင်တယ်။သူမ10နှစ်သမီးလောက်မှာသူမအဖေထောင်ကျပြီးသူ့တိုက်ခန်းနဲ့စာအုပ်တွေအကုန်လုံးနိုင်ငံပိုင်အသိခံရတယ်။အဲ့ဒီအခန်းကိုဘလို့သုံးနေတယ်လဲဆိုတာဘသူသိနိုင်မလဲ။အခုတော့အင်ဂျင်နီယာကောင်ဘာကြောင့်ပြန်ပေါ်မလာတော့တာလဲဆိုတာသူမရှင်းရှင်းလင်းလင်းမြင်လာခဲ့ပြီးသူ့ရဲ့မစ်ရှင်အောင်မြင်ခဲ့ပါသည်။ဘာမစ်ရှင်လဲ။အရက်မူးနေတဲ့အရက်ဝတ်စုံတော့ကမရည်ရွယ်ဘဲနဲ့ပြောလိုက်သည်။ပြည့်တစားအလုပ်ဟာပြည့်မှုမြောက်တယ်ဆိုတာမမေ့နဲ့တော့တဲ့။အခုဆိုအင်ဂျင်နီယာအယောင်ဆောင်ထားတဲ့သူကသူမနဲ့အိတ်ခဲ့ပါတယ်အခကျင်းငွေယူပါတယ်လို့ထွက်ဆိုတော့မြင်သူမဆိုင်မှာလာအရက်တောက်တဲ့သူတွေအကြောင်းမှန်မှန်သတင်းပို့ဖို့သဘောမတူဘူးဆိုရင်သူမကိုအပုတ်ချဖို့သူတို့ချင်းချောက်လာတော့မြင်စိတ်မပူပါနဲ့မင်းကိစ္စကတိတ်အန်ဒရယ်ရှိမဲ့ပုံမပေါ်ပါဘူးတန်အမတ်ကြီးကသူမကိုနှစ်သိမ့်သည်ကျမလည်းအန်ဒရယ်မရှိဘူးလို့ပဲထင်ပါတယ်သူမကစိတ်တင်းကျပ်နေတဲ့အတန်နဲ့ပြောပြီးပရက်ရဲ့ညာချမ်းနဲ့ဂရီနင်နဲ့အတူထွက်လာခဲ့သည်အခန်း25လူအတော်များများကသူတို့ရဲ့ဒုက္ခတွေကိုအနာဂတ်ထဲသွားပြီးပုံရှောင်ကြသည်သူတို့ကစိတ်ကူးနဲ့အချိန်မြင့်ချောင်းဆွဲကြသည်လက်ရှိဒုက္ခတွေရက်စဲသွားမဲ့မြင်းရဲ့တစ်ဖက်ကိုမျှော်မှန်းကြသည်ဒါပေမဲ့ထရီဇာမှာတော့အဲ့ဒီလိုမြင်းချောင်းမျိုးသူမအနာဂတ်မှာမရှိအတိတ်ကိုပြန်ကြည့်ခြင်းဖြင့်သာသူမကိုစိတ်သက်သာရာရစေသည်အဲ့ဒီနေ့ကလည်းတနင်္ဂနွေနေ့ပါပဲသူတို့နှစ်ယောက်လည်းကားပေါ်တက်ပြီးပရက်ဂနန့်ဝေးရာကိုမောင်းခဲ့ကြသည်ထောမတ်စ်ကမောင်းသည်ထရီဇာကသူ့ဘေးမှာဂရီနင်ကအနောက်မှာတခါတည်းရန်သူတို့ရဲ့နေရွက်တွေကိုကုန်းကုန်းပြီးရှာနေရသည်နှစ်နာရီလောက်မောင်းပြီးတော့ရေဘူစမ်းဖြင့်နာမည်ကြီးသည့်မြို့လေးကိုရောက်လာခဲ့သည်လွန်ခဲ့တဲ့6နှစ်လောက်ကသူတို့ရက်အတန်ကြာနေခဲ့ပူသေးသည်သူတို့ကအဲ့ဒီမှာညအိပ်ဖို့စိတ်ကူးသည်သူတို့လည်းကွက်လက်ထဲမှာကားထိုးရက်ပြီးဆင်းလာကြသည်ဘာမှမပြောင်းလဲသူတို့တဲခဲ့ဘူးသည့်ဟိုတယ်ရှေ့တွင်ရက်ပြီးကြည့်နေခဲ့ကြသည်လင်ဒန်ပင်အိုကြီးကအရင်အတိုင်းဟိုတယ်ရှေ့မှာရှိနေစေဘယ်ဘက်မှာတော့ညီညီညာညာရှိနေတဲ့တစ်သားတိုင်လုံးတွေကစမ်းကြောင်းလေးတစ်ခုမှာအဆုံးသတ်သွားသည်စမ်းကြောင်းလေးကသူ့ရဲ့ဆေးဘက်ဝင်တဲ့ရေတွေကိုကြောက်ပြားခင်းစလုံးကြီးနဲ့ပန်းထုတ်နေခဲ့သည်လူတွေကအဲ့ဒီမှာငုံလို့လက်ထဲမှာစင်တူမျက်မှန်လေးတွေကိုစီနေ။ Thomas တယောက်ဟိုတယ်ကိုပြန်ကြည့်လိုက်မှအမှန်တကယ်တစုံတရာပြောင်းလဲသွားခဲ့ပြီဆိုတာသတိထားလိုက်မိသည်။အရင်က Grand ဆိုသည့်နာမည်ကအခု Michael ဖြစ်သွားပြီ။အဆောက်အုံရဲ့တောင်းကလမ်းနာမည်တွေကိုကြည့်လိုက်သည်။ Moscow Square တဲ့သူတို့လည်းလမ်းနဲ့နဲ့လျှောက်ပြီး Krinin ကလေပတ်ကျိုးမပါဘဲသူတို့နောက်ကတကောက်ကောက်လိုက်နေခဲ့တယ်။သူတို့တီးခဲ့တဲ့လမ်းနာမည်တွေကိုလိုက်ဖတ်နေမိသည်။Stalingrad Land, Leningrad Land, Rostov Land, Novosibirsk Land, Kirov Land, Odessa Land, Tchaikovsky Nalanta Seyo, Tolstoy Nalanta Seyo, Rimsky Korsakov Nalanta Seyo ဆိုပြီးလဲရှိသည်။ Hotel Suvorov, Gorky Yushchenkov, Cafe Pushkin ဆိုတာလည်းတွေ့သည်။နာမည်တွေအားလုံးကရုရှားပထဝီရုရှားသမိုင်းကနေယူထားတာတွေကြီးပင်။ထရီဇာမှာကျူးကျော်မှုအစပိုင်းနေ့တွေကိုရုတ်တရက်သတိရလာမိသည်အမျိုးမျိုးအနေနဲ့ကလူတွေကလမ်းဆိုင်ပုတ်တွေကိုဖြိုလှဲခဲ့ကြသည်ဆိုင်ပုတ်တန်တွေလည်းပျောက်သွားကြသည်ညာတွင်ချင်းပဲတိုင်းပြည်ဟာအမြီမဲ့သွားခဲ့သည်တပတ်လောက်ကြာသည့်တိုင်ရုရှားတပ်တွေဟာတောပိုင်းကျေးလက်တွေမှာသူတို့ဘယ်ရောက်နေသည်မသိပဲလှည့်လည်နေခဲ့ကြသည်အရာရှိတွေကသတင်းစာတိုက်တွေတယ်လီဗီရှင်းနဲ့ရေဒီယိုဌာနတွေကိုတင်ပိုက်ဖို့ရှာတော့လဲမတွေ့ကြဘယ်အချိန်မေးမေးသူတို့မှာပခုံးတွန့်ပြီးငင်းသွားတာမျိုးနာမည်အမားတွေတလွဲလန်းညွန့်လိုက်တာတွေနဲ့ပဲကြုံရသည်ပြန်စင်းစားကြည့်သည့်အခါဤသို့အမှတ်မဲ့လှုပ်လိုက်ခြင်းသည်တိုင်းပြည်ကိုအတော်ဒုက္ခရောက်စေခဲ့သည်လမ်းတွေအဆောက်အုံတွေကငိုမူလသူတို့နာမည်တွေပြန်မရကြတော့ရာလက်အနေဖြင့်ချက်ကေဘူစန်းတစ်ခုမှာစစ်ကူးလေးကရုရှားပြည်အသေးစားလေးအတွင်ရုတ်တရက်ပြောင်းလို့သွားခဲ့သည်ထရီဇာတို့မျှော်လင့်ခဲ့သည့်အတိတ်ခမနိုင်ငံပိုင်အသိခံလိုက်ရသည်သူတို့အတွက်ညအိပ်ဖို့မဖြစ်နိုင်တော့အခန်း26သူတို့လည်းကားရှိရာတိတ်တိတ်ဆိတ်ဆိတ်ပဲပြန်ထွက်လာခဲ့ကြသည်
လူတွေနဲ့အရာရာတိုင်းကိုဘလို့များရုပ်ဖြတ်ဖုံးကွယ်ခဲ့ကြတယ်လဲဆိုတာသူမတွေးနေမိသည်ချက်မျိုးဟောင်းလေးဟာရုရှားနာမည်တွေနဲ့ဖုံးလွှမ်းလို့ကျူးကျော်သူတွေရဲ့ပုံကိုရိုက်ယူခဲ့ကြတဲ့ချက်တွေဟာမသိစိတ်ကနေတိရဝတ်ပလိတ်တွေကိုကူညီခဲ့ကြသည်သူမကိုတေးစီဖို့လှုပ်ခဲတဲ့လူဟာသောမတ်ရဲ့မျက်နှာဖုံးကိုတက်ဆင်ထားခဲ့သည်တရှိုကအင်ဂျင်နီယာရောင်ဆောင်ထားသည်ဒီလိုပဲအင်ဂျင်နီယာကပီထရက်ကလူလိုမျိုးတစ်စိတ်တစ်ပိုင်းသရုပ်ဆောင်ခဲ့သည်သူ့အခန်းကစာအုပ်သင်္ကေတကလည်းသူမကိုလမ်းလွဲအောင်အရောင်ဆောင်ပြီးရှိနေခဲ့သည်စာအုပ်လက်ထဲကင်ထားတဲ့အခက်ကိုပြန်စင်းစားရင်ရုတ်တရက်အတွေးပေါက်ခါသူမပါရီနေရဲလာခဲ့သည်အဖြစ်အပျက်အစဉ်ကဘလိုမျိုးလဲအင်ဂျင်နီယာကကော်ဖီသွားယူအောင်မယ်လို့ပြောပြီးထွက်သွားသည်သူမကစာအုပ်စင်စီရှောက်သွားပြီးဆိုဖိုကလစ်ရဲ့ Oedipus ကိုယူချလာခဲ့သည်ပြီးတော့အင်ဂျင်နီယာပြန်ရောက်လာသည်ဒါပေမဲ့ကော်ဖီမပါလာခဲ့အဲ့ဒီတုန်းကအဖြစ်ကိုသူမအချိန်ချင်းပြန်တွေးကြည့်နေမိသည်ကော်ဖီသွားယူမယ်ဆိုပြီးပျောက်သွားတာဘလောက်ကြာသလဲအနည်းဆုံး10မိနစ်တော့ကြာသည်2မိနစ်3မိနစ်လဲဖြစ်ချင်ဖြစ်မည်။ဒါဖြင့်အဲ့ဒီရှေ့ကအခန်းငယ်လေးထဲမှာဒီလောက်ကြာကြာဘာလုပ်နေသလဲ။ဒါမှမဟုတ်အင်တာတွေဘာတွေများသွားခဲ့သလား။သူမစ조사ပြီးစဉ်းစားကြည့်သည်။သူတကားပိတ်တန်တို့ရေဆွဲချတန်တို့ကြားခဲ့သလား။မကြားခဲ့။သူမလုံးဝမကြားလာသေးကြသည်။တကယ်ကြားခဲ့လျင်သူမမှတ်မိလိမ့်မည်။ပြီးတော့တကားပိတ်တန်ကိုမကြားရတာလဲသိကြသည်။ဒါဖြင့်အဲ့ဒီအရှိအခန်းထဲမှာသူဘာတွေလုပ်နေခဲ့သလဲ။ဒီကိစ္စကရှင်းလင်းလွန်သည်အကယ်၍သူမကိုထောင်ချောက်ဆင်ခြင်းလျင်အင်ဂျင်နီယာရဲ့ထွက်ဆိုချက်အပြင်တခြားအထောက်အထားတွေလိုလိမ့်မည်မငင်းနိုင်တဲ့တပ်သေးအထောက်အထားလိုလိမ့်မည်မတင်ကားဘွဲရအကြာကြီးပျောက်သွားတဲ့အခိုင်မှာအင်ဂျင်နီယာဟာအရှိကမ်းမှရုပ်ရှင်ကင်မရာများတက်နေခဲ့တာလားဒါမှမဟုတ်ဖြစ်ဖို့များတာကကင်မရာနဲ့တယောက်ယောက်ကိုအခန်းထဲသွင်းပြီးလိုက်ကနောက်ွယ်ကနေဓာတ်ပုံရိုက်ခိုင်းတာမျိုးလွန်ခဲ့သည့်ရက်သက်တပတ်အနည်းငယ်တုန်းကပဲသူမဟာပရိုချကာကိုဟာမိသည်ပုံကိုရေးလုံခြုံမှုမရှိတော့တဲ့စစ်အချင်းစခန်းတစ်ခုလိုမျိုးမှာနေနေရတယ်ဆိုတာတတိမထားမိရကောင်းလားဆိုပြီးတော့"သူမကြတော့ရော""သူမအမေရဲ့အိမ်ရိပ်အောက်ကထွက်လာပြီးကလေးက""သူမစိတ်ထဲမှာသူမရဲ့ပုံကိုရေးလွတ်လပ်ခွင့်အပြည့်အဝရခဲ့ပြီလို့ရိုးရိုးသားသားထင်ခဲ့မိသည်"ဒါပေမဲ့သူမအမေရဲ့အိမ်ခေါင်မိုးကကဘာတလွားဖြန့်ပြက်ထားပြီးသူမကိုဘတော်မှအလွတ်မပေးခဲ့"ထရီဇာဟာသူမလက်ကဘယ်တော့မှလွတ်မြောက်နိုင်မှာမဟုတ်။ဥယျံလမ်းအတိုင်းကွက်လက်ရှိရာရှောက်လာရင်သောမတ်ကမေးသည်ဘာဖြစ်နေသလဲ။သူမပြန်မဖြေခင်မှာပဲတယောက်ယောက်ကသောမတ်ကိုခေါ်လိုက်သည်။အခန်း28သူကအသက်50နီးနီးရာသီဥတုခံထားရသည့်မျက်နှာနဲ့သောမတ်တခါကခွဲစိတ်ကုသပေးခဲ့သည့်လယ်သမားတယောက်ပင်သူ့ယောဂကုသဖို့ရေဘူးစန်းကိုတနှစ်တခါလှုပ်ခံရသည်သူကသောမတ်နဲ့ထရီဇာကိုသူနဲ့ဝိုင်လိုက်တော့ဖို့ဖိတ်ခေါ်နေခဲ့သည်ဥပဒေအရလူအများနဲ့ဆိုင်တဲ့နေရာတွေမှာခွေးကိုခေါ်လို့မရထို့ကြောင့်သူတို့တွေအနာကကော်ဖီဆိုင်မှာထိုင်ဖို့နေရာရှာနေတော့ထရီဇာလည်းဂရီနင်ကိုကားရှိရာခေါ်သွားခဲ့သည်သူမဝင်သွားတော့သူတို့တွေကစကားကောင်းနေကြပြီကျွန်တော်တို့ဒီမှာတော့အေးအေးဆေးဆေးပဲလွန်ခဲ့တဲ့နှစ်နှစ်လောက်ကစုပေါင်းလေယာကနေကျွန်တော်ကိုတဘာပတိအဖြစ်ရွေးကောက်ခဲ့ကြတယ်ကုန်းယူပါရဗျာသောမတ်ကပြောလိုက်သည်ဖြစ်ပုံကလူတွေကမြို့ကိုအသေးအလဲပြောင်းရွှေ့နေကြတယ်အာနာပိုင်တွေကစက်နေတဲ့လူတွေကိုသဘောကျတယ်သူတို့ကကျွန်တော်တို့ကိုအလုံးမထုတ်နိုင်ဘူးကျမတို့အတွက်တော့ပဲထရီဇာကပြောလိုက်သည်မဒမ်ပြင်းလို့ငုံမိလိမ့်မယ်ဒီမှာလှုပ်เสียဘာမှမရှိဘူးဘာဆိုဘာမှကိုမရှိဘူးထရီဇာလည်းလယ်သမားကြီးရဲ့ရာသီတန်ခံထားရတဲ့မျက်နှာကိုကြည့်လိုက်သည်သူဟာကျင်နာတရားကြည့်တဲ့လူတယောက်ပဲ။သူမတသက်မှာဒီလိုကျင်နာတဲ့လူမျိုးကိုမတွေ့ဘူးဘူး။ကျေးလက်ဘဝပုံရိပ်ကသူမမျက်စိထဲပေါ်လာသည်။ရွာလေးကဖျားเจ้าမျောစင်တွေ၊လေကွင်းတွေ၊တစ်တောတွေနဲ့ထဲเจ้าတစ်လျှောက်ယုံကလေးတစ်ကောင်ကလည်းခုံပေါက်ပြေးလွှားနေသည်။အစိမ်းအောင်အုတ်ထုံးတဲ့မုတ်ဆိုးတယောက်။သူမဟာကျေးလက်မှာတခါမျှမနေဘူး။သူမကြားဘူးတာတွေဖတ်ဘူးတာတွေဒါမှမဟုတ်မသိစိတ်သေးရောက်နေတဲ့ဘိုးစင်ပေါင်ဆက်အမွေတွေကိုအမိပြုတ်ပြီးသူမမြင်အောင်ကြည့်နေမိသည်။သူမရဲ့စိတ်ထဲမှာမိသားစုအယ်ဘန်တဲကအဖွားရဲ့ရှေးခေတ်တပ်ပေါ်လိုကြည်လင်ပြတ်သားလိုနေခဲ့သည်။အရင်အနာကဒုက္ခပေးသေးလား။သောမတ်ကမေးလိုက်သည်။လယ်သမားကြီးကသူ့လယ်ပင်အနောက်ကအုံနောက်နဲ့ကြောရိုးမှဆက်နေတဲ့နေရာကိုလက်နဲ့ထောက်ပြပြီး"ကျွန်တော်ဒီနေရာကတစ်ခါတစ်ခါနာထက်တယ်"လို့ပြောသည်။
။ Thomas လည်းထိုင်ရာကမထဘဲသူ့လူနာဟောင်းကိုနည်းနည်းဆန်းတက်လိုက်သည်။သူ့ထောက်ပြတဲ့နေရာကိုလက်နဲ့ဆန်းကြည့်သည်။ပြီးတော့မှပြောလိုက်သည်။ကျွန်တော်ဆေးပြေးလို့တော့မရတော့ဘူး။ဒါပေမဲ့ခမည်းကိုကုမဲ့ဆရာကိုပြောလိုက်။ကျွန်တော်နဲ့တွေ့ခဲ့တယ်။ကျွန်တော်ကဒါရီတောက်ဖို့လမ်းညွှန်လိုက်တယ်လို့သူ့ပဆန်အိတ်ထဲကရွက်ဆုပ်စာအုပ်လေးထုတ်ပြီးစာရွက်တစ်ရွက်ကိုဖြဲလိုက်သည်ပြီးတော့စိတ်နံမဲကိုဆက်လုံးအကြီးနဲ့ရေးလိုက်သည်အခန်း28သူတို့ဘရက်ကိုပြန်ထွက်ခဲ့ကြသည်လမ်းတစ်လျှောက်ထရီဇာမှာသူမနဲ့အင်ဂျင်နီယာပွေဖက်နေကြတဲ့ဓာတ်ပုံတွေအကြောင်းတောက်လျှောက်တွေးလာခဲ့သည်သူမကိုသူမစူးစမ်းပြီးနှစ်သိမ့်ရသည်တကယ်လို့ဒီဓာတ်ပုံတွေရှိခဲ့ရင်တောင်းသောမတ်စ်ကဘယ်တော့မှသိနိုင်မှာမဟုတ်ဒီတပ်ပုံရဲ့တခုလေးသောတံပိုးကချင်းချောင်းငွေညှစ်ဖို့အတွက်ပဲသူတို့သောမတ်စီပို့လိုက်ရင်သူတို့အဲ့ဒီလိုငွေညှစ်လို့မရတော့ဒါပေမဲ့လည်းရဲတွေကသူမကိုအတုံးချဖို့စိတ်မကူးတော့ရင်ကောဒါဖြင့်ဒီတပ်ပုံဟာသူတို့လက်ထဲမှာကစားစရာတခုလိုဖြစ်လာလိမ့်မည်ပြီးတော့စာအိတ်ထဲထည့်ပြီးသောမတ်စီကိုအနည်းဆုံးနောက်ပြောင်တဲ့သဘောနဲ့ပဲဖြစ်ဖြစ်ပို့လိုက်နိုင်သည်တကယ်လို့ဒီလိုတပ်ပုံမျိုးကိုသောမတ်တွေ့သွားရင်ဘာတွေများဖြစ်မလဲသူမကိုမောင်းထုတ်မှာလားမဖြစ်နိုင်တို့ပေမဲ့သူတို့ရဲ့အချက်နဲ့တိဆောက်ထားတဲ့ဆန်အင်ကြီးပြိုကျပြက်စီးသွားမှတေချာသည်ဒီဆန်အင်ကြီးကသူမရဲ့တစ္ဆာရှိမှုဆိုတဲ့တောက်တန်တစ်ခုတည်းအပေါ်မှာတိဆောက်ထားခဲ့သည်အချက်ဆိုတာအင်ပါယာတွေလိုပဲသူတို့ကိုတိဆောက်ထားတဲ့အိုင်ဒီယာတွေပြက်ပြိုသွားတာနဲ့သူတို့လည်းပျောက်ွယ်လို့သွားကြမှာပဲဖြစ်သည်အခုတော့သူမမျက်စိထဲမှာပုံရိပ်တစ်ခုပဲရှိနေသည်ထဲလန်းချောင်းတစ်လျှောက်ခုံပေါက်ပြေးလွှားနေတဲ့ရုံကလေးအစိမ်းရောင်အုပ်ထုပ်နဲ့မုတ်ဆိုးတဲ့တော်ရီပေါ်မိုးနေတဲ့ရွာဖះကြောင်ကခေါင်းလောင်းစင်သူမကသောမတ်စ်ကိုပရက်ကခွာကြဖို့ပြောချင်မိသည်ကြီးကန်းကိုအရှင်လက်လက်မြေမြုပ်တဲ့ကလေးတွေကိုထားခဲ့တော့ရဲထောက်လှမ်းရေးတွေကိုထားခဲ့တော့ထီးတွေလက်ကကင်ထားတဲ့မိန်းကလေးတွေကိုထားခဲ့တော့သူမကကြီးလက်ကိုပြောင်းချရင်ကောင်းမယ်လို့သူ့ကိုပြောချင်မိသည်ဒါဟာသူတို့အတွက်တစ်ခုတည်းသောကဲ့တင်ခြင်းလမ်းမှာပဲသူမကသောမတ်စ်ဘက်လှည့်လိုက်သည်ဒါပေမဲ့သောမတ်စ်ကမတုံ့ပြန်သူကသူ့ရှိကလမ်းကိုပဲကြည့်နေခဲ့သည်။သူတို့နှစ်ယောက်ကြားကတိတ်ဆိတ်မှုတတိုင်းကိုမကျော်နိုင်တဲ့အတွက်သူမမှာစကားမဟရဲ့။သူမမှာပီထရင်တောင်ကုန်းကနေဆင်းလာတယ်လို့ခံစားမိသည်။သူမရဲ့အစာအိမ်ကအထုံးကြီးဖြစ်လို့သူမနေမကောင်းကျင်လာတယ်လို့ခံစားမိသည်။သူမမှာသောမတ်စ်ကိုကြောက်နေမိသည်။သူဟာသူမအတွက်အယံကိုအားကြီးလွန်သည်။သူမကအယံကိုပျော့ညံ့လွန်သည်။သူကသူမနားမလဲတဲ့အမိန့်တွေပေးသည်။သူမလိုက်လို့ဖို့စ조사ပါသေးသည်ဒါပေမဲ့ဘယ်လိုလုပ်ရမယ်မသိသူမမှာပီထရင်တောင်ကုန်းကိုပြန်သွားပြီးရိုင်ဖယ်နဲ့လူကိုသူမမျက်နှာကိုအဝတ်နဲ့အုပ်လို့တစ်အဲပင်ကိုမှုပြီးရက်ပြရစေလို့တောင်းဆိုခြင်းမိသည်သူမတည်ခြင်းမိသည်အခန်း29နိုးလာတော့တည်လိုက်သည်အိမ်မှာသူမတယောက်တည်းသူမလည်းအပြင်ဘက်ထွက်ပြီးတမန်ဘက်ရှိရာထွက်လာခဲ့သည်ဖယ်တဗာမြစ်ကိုသူမကြည့်ခြင်းသည်အဲ့ဒီမြေကဘာမှာရက်ပြီးမြေရည်ကိုအကြာကြီးစိုက်ကြည့်ချင်မိသည်မြေရည်စည်းကိုကြည့်ရတာလူကိုငြိမ်သက်အေးချမ်းပြီးဒဏ်ရာတွေတက်တာလာစေသည်မြေကရာစုနှစ်တစ်ခုပြည့်တစ်ခုဖြတ်တန်းနေခဲ့သည်လူတွေရဲ့ကိစ္စဝိစ္စတွေကမြေကဘာမှာပဲဖြစ်ပြန့်နေခဲ့သည်နောက်တစ်နေ့ရောက်တဲ့မေ့သွားကြသည်မြေကတော့စီးမြဲလက်ရန်ကိုမှုပြီးသူမလည်းရည်ရဲကိုစိုက်ကြည့်နေလိုက်သည်သူမဟာပရက်မြို့စင်ကြီးဖုံးမှာဖယ်တဗာမြစ်ကမြို့ကိုဖျက်ဆီးခဲ့ပြီရဲတိုင်းနဲ့ဖះเจ้าတွေရဲ့ဂုံတရီကိုအနောက်မှာထားရခဲ့ပြီတယုတ်ဆောင်ပီးကာစမင်းသမီးလိုသူ့မှာမောပန်းပြီးအတွေးနဲ့နေခဲ့သည်မြစ်ဟာမြစ်ပတ်နေတဲ့ကဘာနှစ်ဖက်ကြားကစီးဆင်းခဲ့သည်မြစ်ကဘာကနေရန်တွေခြံစည်းရိုးတွေကားလို့အဲ့ဒီနေရန်တွေခြံစည်းရိုးတွေကို၌ကဆက်ယုံတွေစွန့်ပစ်ထားတဲ့ကစားကွင်းတွေကိုတဖန်ကာရန်လို့သူ့မှာရေပြင်ကိုငေးကြည့်နေခဲ့သည်ရေကဒီမှာပူပြီးရင့်မှောင်ပူပြီးဝမ်းနေလာသလိုပဲရုတ်တရက်ရေလယ်မှာထူးထူးဆန်းဆန်းအရာတခုမျောလာတာတွေ့ရသည်အနီရောင်လေးဟုတ်တယ်ခုံတန်းလေးတခုပရက်မြို့ပန်းချံတွေမှာတွေ့ရတဲ့တန်ချေတော့နဲ့တစ်သားထိုင်ကုန်တန်းတွေဘယ်တဘာမြစ်တစ်လျှောက်မျောလာခဲ့သည်တခုပြီးတခုတခုပြီးတခုအဲ့ဒီအခါမှထရီဇာသဘောပေါက်လာမိသည်ပရက်ကပန်းချံခုံတန်းတွေအားလုံးရေထဲမျောပါလာကြသည်မျိုးကနေဝေးရစေခုံတန်းတွေအများကြီးအများကြီးထက်ထက်ပြေးလဲမျောပါလို့တက်တော်တဲ့ကနေဝါပြဆောင်းဦးရွက်ကြွေတွေကိုတည်ဆောင်လာတဲ့ရေတွေလိုမျိုးသူမလည်းအနောက်ဖက်လှည့်ကြည့်ပြီးဖြတ်သွားဖြတ်လာတွေကိုဘာဖြစ်တာလဲမေးမလို့ကြံလိုက်သည်
ဘာကြောင့်ဘရက်မျိုးကပန်းချံခုံတန်းတွေရေနဲ့မျောပါလာကြတယ်လဲ။ဒါပေမဲ့လည်းသူမနဘေးကဖြတ်သွားသူတိုင်းကထွထွချာချာမရှိ။ရာစုနှစ်တစ်ခုကတစ်ခုဖြတ်တန်းစီးဆင်းနေတဲ့မြစ်ကသူတို့ရဲ့တည်တင်ကမြို့ကလေးကိုဖြတ်သွားတာဘာများဂရုစိုက်စရာရှိမှလဲ။တဖန်မြစ်ကိုတစ်ချက်ပြန်ငုံကြည့်လိုက်သည်။သူမမှာပူဆွေးမှုကရိုက်ခတ်လာခဲ့သည်။သူမမြင်နေရတာတွေဟာနှုတ်ဆက်ခွဲခွာမှုတစ်ခုပဲဆိုတာသူမသဘောပေါက်လိုက်သည်။ခုံတန်းရှိအများစုမြင်ကွင်းကပျောက်သွားကြပြီးမှနောက်ထပ်ခုံအနှင်းငယ်ပေါ်လာခဲ့သည်။နောက်ထပ်အဝါရောင်တစ်ခု၊နောက်ထပ်အပြာရောင်တစ်ခု။ဒါဟာနောက်ဆုံးတစ်ခုပဲ။